မင်္ဂလာပါရှင်။ Dhaka Times မြန်မာဘာသာအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ရွေးကောက်ပွဲကာလတွင် CNF-CNA ကဗလိမှုမရှိရန်လိုအပ်ကြောင်း NLD ပါတီကပြောကြားခဲ့ပါတယ်။ရွေးကောက်ပွဲကာလတွင် CNF-CNA ကဗလိမှုမရှိရန်လိုအပ်ကြောင်းနိုဝင်ဘာလ1ရက်နေ့ NLD ၏လူမှုကွန်ရက်စာမျက်နှာတွင်ရေးသားဖော်ပြထားပါတယ်။ NLD ရဲ့လူမှုကွန်ရက်စာမျက်နှာပေါ်တွင်ဖော်ပြချက်အရချင်းပြည်နယ်မှာရှင်ပြိုင်မှုမြင့်တက်နေတဲ့အချိန်မှာ CNF တာဝန်ရှိသူတွေကဂျေးလက်ဒေသရှိတာဝန်ရှိသူတွေနဲ့လူငယ်တွေကိုသူတို့စကားမှာဖိတ်ခေါ်ထားပြီး CNLD ပါတီကိုအားပေးဖို့ပြောပြထားပါတယ်။ဒါအပြင် CNLD ပါတီကနေဝင်ပြိုင်မဲ့ချင်းဘက်ထောင်ကိုဖိတ်ခေါ်ပြီးဦးဆော်လမန်နဲ့လုပ်ငန်းအတူတူဆောင်ရွက်ကြတာတွေသိရှိရပါတယ်။ဒီကိစ္စအပေါ် NLD ကကန့်ကွက်တယ်။ယခုနိုင်ငံရေးရည်စည်းကြောင်းမှာပလိုက်မှုရှိနေရင် CNF ကရည်မှန်းထားတဲ့အမျိုးသားနိုင်ငံရေးကိုထောက်ခံနေတဲ့ချင်းလူမျိုးများကအယုံကြည်မရှိတဲ့လုပ်ရဖြစ်တယ်လို့ယူဆရဲဟုဖော်ပြထားပါတယ်။ရင်းကိစ္စနဲ့ပတ်သက်ပြီးဟာခမြို့နယ် NLD အောင်နိုင်ရေးတောင်ခံဆလိုင်းဂျကော့ထန်ကထန်တလန်မြို့နယ်ဖက်ကပြောဆိုချက်အရဂျေးလက်ဒေတာမှာရှိကြတဲ့အုပ်ချုပ်ရေးမှုနဲ့လူငယ်တွေနဲ့ချင်းဘက်ထောင်ကိုဖိတ်ခေါ်ပြီး CNLD ကိုမေးပေးချဖို့ဦးဆော်လမန်ထန်ဒင်ကတိုက်တွန်းတယ်လို့သိရှိရပါတယ်။သူဟာနေမကောင်းဖြစ်နေလို့ရုံးတော်မတက်နိုင်ပါဘူး။တော့ပမဲ့ဒီကိစ္စကိုမိမိတို့ပါတီခေါင်းဆောင်တဦးကပြောပြတယ်။ဂျေးလက်ဒေတာရှိအဖွဲ့ဝင်တချို့ကိုလည်းဆက်သွယ်ပြီးဒီလိုပြောရဲဆိုရဲသူရှိတယ်လို့မပြောဘူးဆိုရဲသူတွေလည်းရှိပါတယ်။ Khotring Vanzang Zanak ဘွဲတောင်ကျော်နဲ့ဆလင်းကျေးရွာကရွာသားတွေကိုဖိတ်ခေါ်တာပါ။တော့ပေမဲ့တီတလောက်ကတော့ပတ်စတာနဲ့တင်အုပ်တွေမပါဘူး။အုပ်ချုပ်ရေးမှုတွေဖြစ်တယ်ဟုထန်တလန်မြို့နယ် NLD ပါတီဝင်ဦးဖွန်လန်ကဆိုပါတယ်။2020ခုနှစ်စက်တင်ဘာလ9ရက်နေ့၌ CNF က2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးထုတ်ပြန်ကြောင်းထုတ်ပြန်ချက်နံပါတ်2တွင် CNFD 2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးကိုပိုင်ပြဋ္ဌာန်းခွင့်အမျိုးသားတန်းတူရေးနဲ့ဒီမိုကရေစီအခွင့်အရေးများအပြည့်အဝရှိသည့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်ငြိမ်းချမ်းရေးဆွေးနွေးမှုလမ်းကြောင်းမှကြိုးပမ်းဆောင်ရွက်နေသည့်နဲ့အညီကိုပိုင်ပြဋ္ဌာန်းခွင့်အမျိုးသားတန်းတူမှုနဲ့ဒီမိုကရေစီအခွင့်အရေးအပြည့်အဝရရှိသည့် Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်ရည်ရွယ်ဆောင်ရွက်သည့်မိသည့်နိုင်ငံရေးပါတီအဖွဲ့အစည်းလူပုဂ္ဂိုလ်နဲ့မဆိုလက်တွဲဆောင်ရွက်သွားမည်ဟုဖော်ပြထားပါတယ်။ချင်းအမျိုးသားတပ်ဦးကလာမည့်ရွေးကောက်ပွဲတွင်မိသည့်ပါတီကိုမျှဗလိုက်မှုမရှိကြောင်းထောက်ပြန်တော်လဲချင်းပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမူဗလိုက်မှုရှိနေကြောင်းထုတ်ပြခဲ့ပါတယ်။ Ivory ကျေးရွာလူထုအများစုကဦးဟန်ရီဗန်တီယိုနဲ့ဆလိုင်းလုံခီတုံတို့ကိုမေးပေးမှာမဟုတ်ကြောင်းပြောဆိုထားပါတယ်။ထန်တလန်မြို့နယ် Ivory ကျေးရွာလူထုအများစုက CNLD ပါတီအမတ်လောင်ဦးဖောင်ဘွေလျံကိုသာမေးပေးကြမှာဖြစ်ပြီးဦးဟန်ရီဗန်တီယိုနဲ့ဆလိုင်းလုံခီတုံတို့ကိုမေးပေးမှာမဟုတ်ကြောင်းပြောဆိုကြသည်ဟု Ivory ကျေးရွာ CNLD ပါတီအတွင်းရေးမှူးဦးခွာဘီလ်ကပြောဆိုထားပါတယ်။နိုဝင်ဘာလ2ရက်နေ့ထုတ် Hakka Times သတင်းစာ၌ဦးစောပွဲမှ Ivory ကျေးရွာလူထုကပြည်내အမှတ်နဲ့မေဆရာနေမေတွင်ဆလိုင်းလုံခီတုံအမျိုးသားလွှတ်တော်အမတ်ဖြစ်သည့်ဒုတိယသမ္မတနဲ့ပြည်သူ့လွှတ်တော်အမတ်လောင်ဦးဖောင်ဘွေလင်းတို့ကိုမေးပေးကြမှာဖြစ်ကြောင်းပြောဆိုသည့်အပေါ်ယခုလိုဦးခွာဘီလ်ကရှင်းလင်းလိုက်ခြင်းဖြစ်ပါတယ်။လူကြီးတယောက်အနေနဲ့စကားကိုစင်စင်ချင်းပြောဖို့လိုတယ်။ Ivory ကျေးရွာလူထု150ဦးကနေမေးပေးကြမယ်လို့ဆလိုင်းလုံခီတုံကပြောရဲဆိုပြီးခဘုံကျေးရွာအုပ်ချုပ်ရေးမှူးဦးထောင်ဝန်းကနေကျွန်တော်စီဖုန်းဆက်လာတယ်။ဆလိုင်းလုံခီတုံဟာပါတီလည်းမရှိဘူး။လိန်လေပြောဆိုတာဖြစ်တယ်။မေးမပေးကြနဲ့လို့ဦးထောင်ဝန်းကပြောလိုက်ပါတယ်။ပြီးတော့ဦးစောက်ဘောပြောတာလေးမမှန်ဘူး။ဘာဖြစ်လို့လဲဆိုတော့ Ivory ကျေးရွာမှာ NLD ပါတီဝင်အင်ချေ9ကနေ6အိမ်ပဲရှိပါတယ်။ USDP ပါတီဝင်ဟာအင်ချေ60လောက်ရှိခဲ့ပေမဲ့ CNLD ပါတီဝင်အဖြစ်ဝင်လာကြတော့ယခုအင်ချေ90လောက်ပဲကျန်ပါတော့တယ်။ကျန်တဲ့အင်ချေတွေဟာ CNLD ပါတီဝင်တွေပါ။အများစုကဦးဖောင်ဘွေလျံကိုမေးပေးကြမှာဟုဦးခွာဘီလ်က Hakka Times တို့ပြောကြားခဲ့ပါတယ်။ထန်တလန်မြို့နယ် Ivory ကျေးရွာသည်အိမ်200ခန့်ရှိပြီးအများစုသည် CNLD ပါတီဝင်များဖြစ်ကြောင်းနဲ့လာမည့်ရွေးကောက်ပွဲတွင် CNLD ပါတီကိုစလဲဦးဖောင်ဘွေလျံကိုမေးပေးကြမည်ဟုသိရှိရပါတယ်။ထန်တလန် Healthcare Ministry မှာထန်တလန်မြို့ပြည်သူ့ဆေးရုံတွင် Chapel Hall ဆက်လုပ်နေစေဖြစ်ကြောင်းသိရှိရပါတယ်။ Chin Evangelical Baptist Church CEPC Indianapolis USA ချင်းခရီးယန်အသင်းတော်မှတည်ထောင်ခဲ့သည့်
Tantlang Healthcare Ministry THM မှ Tantalan မြို့ပြည်သူ့ဆေးရုံတွင်ကျပ်ငွေသိန်းပေါင်း1000ကျော်ကုန်ကျမည် Chapel Hall ဆောက်လုပ်နေပြီဖြစ်ကြောင်းသိရှိရပါတယ်။ဒီခန်းမဟာလူနာတွေနားခိုဖို့လူသေးအလောင်းတွေခတ်တထားဖို့နဲ့လူမှုရေးအသင်းအဖွဲ့တွေကလွတ်လွတ်လပ်လပ်အသုံးပြုနိုင်ဖို့ဆောက်လုပ်နေတာဖြစ်တယ်ဟု CEBC အသင်းတော်မှ Tantalan ဆေးရုံတွင်အချိန်ပြပတ်စတာအဖြစ်ခန့်ထားသောပတ်စတာထောင်ထမှုက Dhaka Times သို့ပြောကြားခဲ့ပါတယ်။ THM အဖွဲ့သည် Tantalan မြို့ဆေးရုံတွင်ဈေးကူတနေကြသည့်လူနာများအတွက်ဆုတောင်းပေးခြင်းအကူအညီထောက်ပံ့ခြင်းနဲ့လူမျိုးဘာသာမရွေးခွဲခြားဆက်ဆံခြင်းမရှိဘဲလုပ်ငန်းအကောင့်ထဲပေါ်နေသည့်အဖွဲ့ဖြစ်ပါတယ်။ကျွန်မ Elizabeth ပါမဲယုံခုနှစ်ခုတွင်ရှင်ပြိုင်ရန်ဖြစ်တော်လဲရွေးကောက်ပွဲမကျင်းပနိုင်သည့်ထက်ကျင်းပနိုင်သည့်အခြေအနေပေါ်ကျေနပ်မိဟုဦးစိုးထပ်ပြောကြားပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှချင်းပြည်နယ်ပလက်ဝမြို့နယ်အတွင်းရှိကျေးရွာအုပ်စုနှင့်ရပ်ကွက်64ခုတွင်ရွေးကောက်ပွဲမကျင်းပဖို့ထုတ်ပြန်ကြေညာထားပြီးဖြစ်ပါတယ်။ရွေးကောက်ပွဲကျင်းပနိုင်သည့်နေရာတချို့တွင်ရွေးကောက်ပွဲကျင်းပနိုင်ခြင်းပေါ်ကျေနပ်မိကြောင်းပလက်ဝမြို့နယ်အမှတ်1 NLD ပါတီပြည်နယ်ကိုယ်စားလှယ်ဦးစိုးထပ်ကပြောကြားခဲ့ပါတယ်။အားလုံးသိကြတဲ့အတိုင်းပလက်ဝနယ်မြေဟာမလုံခြုံတဲ့အတွက်ကျေးရွာအုပ်စုနဲ့ရပ်ကွက်ပေါင်း102ခုရှိတဲ့အနက်မှာ94ခုမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲမကျင်းပဖို့ထုတ်ပြန်ပြီးဖြစ်ပါတယ်။ကျွန်တော်တို့ကပလက်ဝမြို့ပေါ်မဲယုံ9ခုနဲ့ချင်းလက်ဝမှာမဲယုံ2ခုတို့မှာဝင်ပြိုင်ရမှာမလို့အားလုံးပေါင်းမဲယုံ9ခုမှာပေါ့။ဒါပေမဲ့တမျိုးနယ်လုံးမှာရွေးကောက်ပွဲမကျင်းပနိုင်တာထက်နေရာတချို့မှာကျင်းပပြုလုပ်နိုင်တဲ့အပေါ်ကျေနပ်မိပါတယ်။ကျွန်တော်ကိုယ်တိုင်ပလက်ဝမြို့မှာသွားလာလို့မရတော့ပါဘူးဖုန်းနဲ့ပဲအဆက်အသွယ်လုပ်ပြီးအစည်းအဝေးတွေပဲလုပ်ဖြစ်တော့တယ်ခုလက်ရှိချင်းပြည်နယ်စီပင်နဲ့လျှက်စစ်ဝင်ကြီးဦးစိုးထက်ကဟာခါထိုင်ကိုပြောကြားခဲ့ပါတယ်ပလက်ဝမြို့နယ်ကျေးရွာအုပ်စုနဲ့ရပ်ကွက်64ခုတွင်ရွေးကောက်ပွဲမကျင်းပရန်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်က2020ခုနှစ်အောက်တိုဘာလ29ရက်နေ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်၏နေဥပဒေပုံမှန်10မြင်းဆောင်စာလုံးအရာထုတ်ပြန်ခြင်းဖြစ်ပါတယ်ရင်းကဲ့သို့ထုတ်ပြန်လိုက်ပြီးဖြစ်သောကြောင့်ကျေးရွာအုပ်စုနဲ့ရပ်ကွက်8ခုတွင်သာရွေးကောက်ပွဲကျင်းပနိုင်တော့မည်ဖြစ်သည်ပလက်ဝမြို့နယ်တွင်မဲပေးပိုင်ခွင့်ရှိသူဦးရေ6000ကျော်ရှိသည့်အနက်1000ခန့်သာမဲပေးနိုင်တော့မှာဖြစ်ပါတယ်ဟာခါထန်တလန်နှင့်ဖလန်းမြို့နယ်များတွင်ရခိုင်နှုန်းပြည့်အနိုင်ရမည်လာမည့်ရွေးကောက်ပွဲ၌ချင်းပြည်နယ်တပြည်လုံးအတိုင်းအတာနှင့်ဖြင့်ခမန်းရမရနိုင်တော့လေဟာခါထန်တလန်နှင့်ဖလန်းမြို့နယ်များတွင်ရခိုင်နှုန်းပြည့်အနိုင်ရမည်ဖြစ်ကြောင်း CND အထွေထွေတွင်းရေးမှူးဆလိုင်းကျဲဘစ်ထောင်ကပြောဆိုလိုက်ပါတယ်လာမည့်ရွေးကောက်ပွဲမှာဖျားသခင်နှင့်ပြည်သူလူထုကထောက်ခံမှုကြောင့်အမတ်နေရာအလုံးအကုန်နိုင်မည်ဟုယူဆပါတယ်ပြည်ပမှာတော့ NLD ကနိုင်မှာပါတိုင်းရင်းသားဒေသတွေမှာတော့မိမိတို့တိုင်းရင်းသားပါတီအသီးသီးကအနိုင်ရဖို့အချိန်တန်ပြီဆိုတာကလူထုကနားလည်ကြပြီလို့ယူဆပါတယ်အထူးသဖြင့်အခုချင်းလူငယ်တွေဟာအမျိုးသားရေးမှာတက်တက်ကြွကြွပါဝင်လှုပ်ရှားလာကြပါတယ်အမျိုးသားရေးပြန်ရရှိဖို့အချိန်တန်ပြီလို့ကြွေးကြော်နေကြပြီးသူများကကူညီထောက်ပံ့နေတဲ့အချိန်မဟုတ်တော့သလိုမိမိတို့ဒေသအရေးကိုမိမိတို့ကလှုပ်ဆောင်နိုင်ဖို့လိုပြီးတော့ခံယူထားကြပြီးအဲ့ဒီလိုပညာတတ်လူငယ်တွေကအမျိုးသားရေးမှာတက်တက်ကြွကြွပါဝင်လာကြတာကိုလူကြီးပိုင်းတွေကလည်းထောက်ခံပေးပါလိမ့်မယ်ဟုယူဆပါတယ်ဟာခါထန်တလန်နဲ့ဖလန်းမြို့နယ်တွေမှာတော့ရခိုင်နှုန်းပြည့်နိုင်မှာပါတခြားဒေသတွေမှာတော့တဝက်ကြော်ကြော်အနိုင်ရမယ်လို့ဆလိုင်းကျဲဘစ်ထောင်ကဟာခါထိုင်ကိုပြောကြားခဲ့ပါတယ်လာမည့်ရွေးကောက်ပွဲနာချင်းပြည်နယ်တွင်အနိုင်ရမည်ဖြစ်ကြောင်း CNLD USDP နဲ့ NLD တာဝန်ရှိသူများကဟာခါထိုင်သတင်းဌာနကိုပြောကြားခဲ့ပါတယ်ကျွန်မချယ်ပါတန်တလန်မြို့ပေါ်တွင် CCTV မကြခင်တက်ဆန်တော့မှာဖြစ်ပါတယ်။တန်တလန်မြို့လမ်းစုံများနဲ့လူနေထူထပ်သည့်နေရာများ၌စီမံသားရေးဌာနမှငွေကျပ်69သိန်းအကုန်ကျခံက CCTV 14နေရာတွင်အလုံး40တက်ဆင်နိုင်ပြင်ဆင်နေရဖြစ်ပါတယ်။တန်တလန်မြို့ပေါ်မှာ CCTV တက်ဆင်ဖို့က2021ဘန်နာရေးနှစ်အတွက်ဖြစ်ပေမဲ့အရေးကြီးတယ်လို့ယူဆသဖြင့်အမြင့်ဆုံးတက်ဆင်နိုင်ရစီစဉ်နေရဖြစ်ပါတယ်။အဓိကတော့တန်တလန်မြို့ပေါ်မှာခိုးမှုတွေပြည်သူလူထုတွေလွတ်လပ်လပ်သွားလာနိုင်ဖို့ဥပမာလမ်းစုံတွေမှာကားတိုက်မှုတွေကိုလွယ်လင့်တကူမှတ်တမ်းတွေရယူနိုင်ဖို့ရယ်လူထုနားကိုသည့်နေရာနဲ့လမ်းမကြီးတွေမှာ LED မီတက်စင်တာတွေလုံခြုံစေဖို့မြို့ပေါ်မှာစီးမဲ့ကမ်းမဲ့လှုပ်ဆောင်မှုတွေအရေးယူနိုင်ဖို့ဆိုပြီးအခုလို CCTV တက်ဆင်ဖို့ပြင်ဆင်နေတာဖြစ်တယ်ဟုထန်တလန်မြို့နယ်စီပင်မှုဦးဖန်ဇအိုကဟာခါ Times ကိုပြောပြခဲ့တာဖြစ်ပါတယ်ထန်တလန်မြို့အဝင်၌တက်ဆင်ထားသောမီဒီများကိုဖျက်ဆီးခဲ့သောကြောင့်ယခုကဲ့သို့ CCTV အမြင့်ဆုံးတက်ဆင်ရန်သက်ဆိုင်ရာတာဝန်ရှိသူများကစီစဉ်နေခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်။ကျောင်းဝန်းအုပ်တိုင်းလူသူများ၏ရေးထိုးသည့်နာမည်ဖျက်ဆီးခံရဟာခါမြို့အာချာကတိကျောင်းဝန်းကို
ကာယံချသည့်အလှရှင်များ၏ရေးထိုးခဲ့သည့်နာမည်ဖြည့်ဆည်းလိုက်ကြောင်းသိရပါသည်။ကျောင်းဝန်းနိုင်ရန်သည်အကွက်44ကွက်ဖြင့်ဆောက်လုပ်ရာရင်းလုပ်ငန်းကိုဦးချန်ထရမ်မှတာဝန်ယူဆောက်လုပ်ခဲ့ပါသည်။ရင်းကျောင်းဝန်းနိုင်ရန်လုပ်ငန်းဆောက်လုပ်နိုင်ရန်အလှရှင်များကအကွက်28ကွက်အတွက်လှူနိုင်ပြီဖြစ်ရာအလှရှင်များ၏နာမည်များကိုလည်းရေးထိုးထားပြီဖြစ်ပါသည်။သို့သောအကွက်10ကွက်တွင်အလှရှင်များ၏နာမည်မရေးထိုးနိုင်သေးပါဘူး။ကျန်သည့်10ကွက်အတွက်အလှရှင်များဆက်လက်ရှာဖွေနေဆဲဖြစ်ကြောင်းသိရပါသည်။ယခုကဲ့သို့အလှရှင်များ၏နာမည်ဖြည့်ဆည်းခဲ့သည့်အပေါ်ဦးချန်ထရမ်ကမိမိတို့ဒေတာဖွံ့ဖြိုးရေးအတွက်စူးစမ်းနေတဲ့အချိန်မှာအခုလိုမျိုးအဖြတ်သမားတွေရှိနေတဲ့ဟာကစိတ်မကောင်းစရာပဲ။နှိမ်ကြတဲ့စိတ်သက်မျိုးမွေးနေတာကအံ့ဩစရာပါဟု Hakka Times ကိုပြောပြခဲ့ပါတယ်။အကွက်10ကွက်ကိုအကျွေးဖြင့်ဆောက်လုပ်နေသေးသောကြောင့်အမှတ်1ကျောင်း၌ကျောင်းနေခဲ့မှုသည်သူများအနေဖြင့်ဖြစ်စေယခုဤကျောင်း၌ကျောင်းနေသည့်မိဘများအနေဖြင့်ဖြစ်စေလူရန်ကြရန်တိုက်တွန်းလိုကြောင်းဦးချန်ဟမ်ကပြောပါတယ်။ဟာခါမြို့နယ်တွင် NLD ပါတီမှရာနှုန်းပြည့်အနိုင်ရမည်ဟုဦးဗန်ပိန်းမှပြောကြားလာမည့်နိုဝင်ဘာလ10ရက်နေ့၌ချင်းပပြုလုပ်မည့်ရွေးကောက်ပွဲတွင်ချင်းပြည်နယ်ဟာခါမြို့နယ်တွင် NLD ပါတီကရာနှုန်းပြည့်အနိုင်ရမည်ဖြစ်ကြောင်းဟာခါမြို့နယ် NLD ပါတီဥက္ကဋ္ဌဦးဗန်ပိန်းကပြောဆိုလိုက်ပါတယ်။ယခုချင်းပညာတတ်တွေကပြောဆိုနေကြရရှိတယ်။အတိုက်အခံပါတီတွေကလည်းပြောနေကြတယ်။အခုခေတ်ကအင်တာနက်ခေတ်ဆိုတော့ line ပေါ်မှာပြောဆိုနေကြတာဆွေးနွေးနေကြတာတွေကြောင့်နားလည်ကြပြီလို့ပြောကြတယ်။တကယ်အမှန်ကိုတော့ဘယ်သူမှမပြောလို့ကြပါဘူး။ဘယ်ပါတီပဲဖြစ်ဖြစ်အကောင့်ဘက်ကနေပဲပြောဆိုနေကြတယ်။တိုင်းပြည်နယ်လူမျိုးအတွက်ပေးဆက်နေကြတာလေးစားတယ်လို့လူထုကပြောလာတဲ့အခါပါတီတိုင်းကလည်းနိုင်မှာပါလို့ပြောဆိုနေကြတယ်။လူထုကတိုင်းပြည်ရဲ့အခြေအနေကိုနားလည်လာပါပြီ။ဘယ်သူကမှဘာပါတီကိုမဲပေးမယ်လို့ပြောမှာမဟုတ်ပါဘူး။လာမယ့်ရွေးကောက်ပွဲမှာ NLD ပါတီကနေရာနှုန်းပြည့်နိုင်မှာပါ။ဘာလို့လဲဆိုတော့လူထုကထောက်ခံလိမ့်မယ်လို့မျှော်လင့်နေဟု Hakka Times ကိုပြောပြခဲ့ပါတယ်။နိုင်ငံရေးသည်မိဘအမွေမဟုတ်သည့်အတွက်မြို့နယ်တစ်မြို့နယ်မှကိုယ်စားလှယ်20ဦးဝင်ပြိုင်နိုင်ပေမဲ့ကိုယ်စားလှယ်9ဦးကသာအနိုင်ရမည်ဖြစ်ပြီးတချို့မြို့နယ်များမှာမူကိုယ်စားလှယ်4ဦးကသာအနိုင်ရရှိမည်ဖြစ်ပါတယ်။ထို့ကြောင့်လူထုမဲကသာအဆုံးဖြတ်ပေးသည့်အတွက်အနိုင်မရသည့်အမတ်လောင်များကလည်းနားလည်ရန်လိုကြောင်းနှင့်2025ရွေးကောက်ပွဲအတွက်အတက်နိုင်ဆုံးကြိုးစားရန်လိုကြောင်းထပ်လောင်းပြောဆိုခဲ့ပါတယ်။လူကြီးမင်းတို့၏လုပ်ငန်းများအတွက်ကြောင်ရများထည့်သွင်းလိုပါက The Hakka Times တွင်ဈေးနှုန်းချို့တာစွာဖြင့်ကြောင်ရများထည့်သွင်းနိုင်မည်ဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်များတော့3994009239 399255189192တို့တွင်ဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်။ The Hakka Times ရဲ့ Facebook Page နဲ့ YouTube Channel ကို Like, Share, Follow, Subscribe လုပ်ပေးကြပါရန်တိုက်တွန်းနှိုးဆော်အပ်ပါတယ်ရှင်။ The Hakka Times မြန်မာဘာသာစီစဉ်ကိုအင်မြန်းလောက်နဲ့ပဲရပ်နာလိုက်ပါရရှင်။ရွှေလန်းချမ်းမြေ့ကြပါစေရှင်။ကျွန်မထောင်ဆောင်နေဆုံးပါ။